မြန်မာနိုင်ငံចောင်းသားလှုပ်ရှားမှုတမိုင်းမှာစေဘန်ဂျူလိုင်လို့ဆိုလျင်ចောင်းသားရေးခင်းလို့လူတီများကြပါတယ်။ခုနှစ်ရက်ခုနှစ်လ1962ခုနှစ်ဟာဝမ်းနည်းဝေရနဲ့မမေ့နိုင်သောနေ့ရက်တည်းဖြစ်ပါတယ်။ထို့မေ့မနိုင်တဲ့စေဘန်ဂျူလိုင်ဖြစ်လာဖို့အကြောင်းတရားတစ်ခုမှာဗိုလ်ချုပ်နေဝင်ကအဓိကကြားတဲ့ပုဂ္ဂိုလ်တူဖြစ်ပါတယ်။1962ခုနှစ်မတ်လ2ရက်နေ့မှာဗိုလ်ချုပ်နေဝင်ကဥနုရဲ့ဖဆပါလာအစိုးရလက်မှာနိုင်ငံတော်အာဏာကိုမတရားသိမ်းယူကနိုင်ငံကောင်ဆောင်များနဲ့နိုင်ငံရေးသမားများကိုဖမ်းဆီးထိန်သိမ်းခဲ့ပါတယ်။အာဏာသိမ်းမှုကိုတော်လှန်ရေးကောင်စီလို့အမည်တက်ခဲ့ပါတယ်။စစ်အာဏာသိမ်းမှုကိုကန့်ကွက်ကြောင်းမတ်လ4ရက်နေ့မှာကျောင်းသားသမဂ္ဂတွေဖြစ်တဲ့ရကတာ၊တကတာ၊ဘကတာတို့မှပူးတွဲကြေညာချက်ထုတ်ပြန်ခဲ့ကြပါတယ်။မတ်လ9ရက်မှာရန်ကုန်တက္ကသိုလ်နဲ့မန္တလေးတက္ကသိုလ်အပ်ဥပဒေကိုတော်လှန်ရေးကောင်စီမှဖျက်သိမ်းခဲ့ပါတယ်။တက္ကသိုလ်ကောင်စီဝင်များကိုတကုံးရိတ်တာတွင်သို့ခေါ်ယူကာဆရာများအချင်းဖြစ်သည့်ကျောင်းသားများနိုင်ငံရေးပြောကဝင်တယ်လို့ဆိုဆွဲပြီးတက္ကသိုလ်အမှုဆောင်ကောင်စီကိုဖျက်သိမ်းကာကောင်စီအစ်စ်ကိုဖွဲ့စည်းခဲ့ပါတယ်။ကျောင်းလာမှာကျောင်းသားများကိုမတရားချုပ်ချယ်တဲ့ကျောင်းဆောင်စည်းကမ်း22ချက်ကိုထုတ်ပြန်ပြီးကျောင်းသားများကိုစတင်ဖိနှိပ်ခဲ့ပါတယ်။ထို့ကြောင့်ကျောင်းသားတို့ကြားမှာတော်လိုင်းကောင်စီအပေါ်မကျေနပ်မှုများတစားတစားတိုးပွားလာခဲ့ပါတယ်။ဇူလိုင်လဆန်းမှာကျောင်းသားများစုပေါင်း၍ကျောင်းသားလွတ်လပ်ခွင့်များအားချုပ်ချယ်တဲ့စည်းကမ်းချက်များကိုဖျက်သိမ်းပေးဖို့တောင်းဆိုဆန္ဒပြခဲ့ကြပါတယ်။ဇူလိုင်လ6ရက်နေ့မှာစာရပြကျွေးကြော်တမ်းများနဲ့အဆောင်အပြည့်မဲ့ထွက်လှည့်လည်ဆန္ဒပြခဲ့ကြပါတယ်။ဇူလိုင်လ9ရက်နေ့နေ့လယ်မှာကျောင်းသားတို့အစည်းအဝေးပြုလုပ်၍တမကအဆောက်အုံရှိမှစထွက်ကာကျွေးကြော်တမ်းများကျွေးကြော်လျက်လှည့်လည်ဆန္ဒပြခဲ့ကြပါတယ်။ထို့နောက်ဘွယ်နေသဖြင့်ရှေ့လူစုခွဲပြီးချိန်မှာရဲကောင်းစီဝင်ရောက်လာကာတမကခေါင်းဆောင်များကိုဖမ်းဆီးခေါ်ဆောင်သွားပါတယ်။ရဲချို့တက္ကသိုလ်ဝင်အထွေမှဝင်ရောက်နေရယူထားကြပါတယ်။ကျောင်းသားခေါင်းဆောင်များကိုရုတ်တရက်ဖမ်းဆီးလိုက်တာကြောင့်ကျောင်းသားတို့မှလှုပ်လှုပ်ရှားရှားဖြစ်သွားခဲ့ပါတယ်။ထို့နောက်အနည်းရှိအဆောင်များမှကျောင်းသားများပါဝင်ရောက်ပူးပေါင်းလာကြ၍စာနာပြမှုများပူရီပြင်းထန်လာခဲ့ပါတယ်။ရဲများကမျက်ရည်ယိုပုံများမိခိုးပုံများနဲ့ပြစ်ခတ်ဖြိုခွက်ကနံမတ်ထုံများနဲ့ရိုက်နှက်ခြင်းကြောင့်ကျောင်းသားများသွေးတံတရရဲ့ဖြစ်ကြရပါတယ်။ထို့အခါမှာကျောင်းသားများပူ၍ခံပြင်းလာကရဲများနဲ့ယုံရင်ဆန်ခတ်ဖြစ်ကြပါတော့တယ်။ညနေပိုင်းမှာရဲများပြန်လည်ဆုတ်ခွာသွားကြပြီးနောက်စစ်ကားများဝင်ရောက်လာကတက္ကသိုလ်ဝင်အတွင်ဖြန့်ကျက်နေရယူထားကြပါတယ်။ထို့နောက်ကျောင်းသားများကိုရန်သူပမာမောင်းပြန်ရိုင်ဖယ်များနဲ့ညာပိုင်းအထိတရဇက်ပြစ်ခတ်ပါတော့တယ်။ကျောင်းသားရချီချဆုံးခဲ့ပြီးရချီတန်ရာရခဲ့ကြပါတယ်။ကျောင်းသားများကိုကျောင်းဝင်းအတွင်းမှာပင်အစုလိုက်ပြုံလိုက်ပြစ်ခတ်တပ်ဖြတ်ခဲ့ခြင်းဖြစ်ပါတယ်။ဇူလိုင်လ10ရက်မနက်3နာရီမှာတက္ကသိုလ်ကျောင်းသားများတမကအဆောက်အုံကိုဗိုလ်ချုပ်နေဝင်ဦးဆောင်တဲ့ဒေါ်လန်ရေးကောင်စီကဘုံခွဲဖျက်ဆီးလိုက်ပြန်ပါတယ်။ထို့ပြင်ဗိုလ်ချုပ်နေဝင်ကမြမအတန်ရေဒီယိုမှာဓာတ်ကိုဓာတ်ချင်းလှန်ကိုလှန်ချင်းရင်ဆိုင်ဖို့သာရှိတော့တယ်လို့လည်းစိန်ခေါ်စကားဆိုခဲ့ပါတယ်။ထို့ပြင်တက္ကသိုလ်သမဂ္ဂအဆောက်အုံကိုဖြိုဖျက်ပြရန်အမိန်ပေးခြင်းမရှိလို့လည်းလိန်ညာပြောဆိုခဲ့ပါတယ်။ကျောင်းသားရာကျော်ကြာဆုံးခဲ့တာကိုလည်း19ဦးသာသေဆုံးခဲ့တယ်လို့သတင်းမှားများထုတ်ပြန်ခဲ့ပါတယ်။ထို့နောက်တနိုင်ငံလုံးမှာရှိတဲ့ကျောင်းသားသမဂ္ဂအဖွဲ့အစည်းများကိုလည်းဖျက်သိမ်းပစ်ခဲ့ပါတယ်။သို့တော့ကျောင်းသားများရဲ့ရင်ထဲမှာတော့သမဂ္ဂစိတ်ဓာတ်မှရိမ့်ရန်ခြင်းမရှိခဲ့ပေ။1963ခုနှစ်ဇူလိုင်လမှာကျောင်းပြန်ဖွင့်တဲ့အခါပြုတ်ပြတ်သွားတဲ့တမကအဆောက်အုံနေရာမှာယာယီတဲထုတ်၍တမကကိုပြန်လည်တည်ထောင်ကြပါတယ်။9ရက်9လ1962မှာကြာဆုံးသွားတဲ့ရာကျော်သောကျောင်းသားများအတွက်ရည်စူး၍ဘိုးအောင်ကျော်ကြောက်တိုင်နေမှာရာကျော်ကြောက်တိုင်ကိုစိုက်ထုတ်ခဲ့ကြပါတယ်။ထိုရာကျော်ကြောက်တိုင်ဖွင့်ပွဲမှာဆရာကြီးသခင်ကိုတော်မိုင်းကအဆောက်အုံကိုသာဖြိုလို့ရမယ်။အမောင်တို့ရင်ထဲကတမကစိတ်တကိုဘယ်တော့မှဖြိုလို့မရဘူးလို့မိန့်ကြားခဲ့ပါတယ်။နောက်ပိုင်းမှာထိုတမကယာယီတဲနဲ့ရာကျော်ကြောက်တိုင်လည်းထပ်မံဖြိုဖျက်ခံခဲ့ရပါတယ်။တက်ရှိများတည်ဆုံးပြီးတက်မဲ့များဖြိုချဖြက်စီးခံရတဲ့7 July ရဲ့အရေးမှာယနေ့အထိရှိနေပါတယ်။1962 7 July မှာစပြီးဒီကနေ့ချိန်ထိစစ်အာဏာရှင်များဟာကျောင်းသားတို့ကိုညှဉ်းပန်းနှိပ်စက်တပ်ဖြတ်နေစေဖြစ်ပါတယ်။စစ်အာဏာရှင်တို့ရဲ့ကျောင်းသားတို့အပေါ်ရက်စက်သောအပြုအမူများကို88ရေခင်လက်ဗရန်ကျောင်းသားရေခင်2021ຫນွေဦးဒေါ်လာရေတော့မှအထင်ရှားမြင်တွေ့နိုင်ပါတယ်။စစ်အာဏာရှင်တို့ဟာကျောင်းသားတို့ကိုအမြဲတစေထိတ်လန့်ကြောက်ရွံ့ကြပါတယ်။ကျောင်းသားတို့ရဲ့အင်အားကိုလက်နက်အင်အားနဲ့သာတုံ့ပြန်လေးရှိကြောင်းခေတ်ဆက်ဆက်မှာတွေ့မြင်ခဲ့ရပါတယ်။ယနေ့အချိန်ထိကျောင်းသားတို့မှာစစ်အာဏာရှင်ကိုကြောက်ရွံ့ခြင်းမရှိရရနီးနဲ့တွန်းလှန်နေကြဆဲဖြစ်ပါတယ်။စစ်အာဏာရှင်တို့ရဲ့အင်အားမှာလက်နက်ဆော်လျင်ကျောင်းသားတို့ရဲ့အင်အားမှာနှလုံးရည်ဖြစ်ပါတယ်။ຫນွေဦးတော်လေးမှာပြည်သူများအလုံးပါဝင်လာရန်ဆွဲခေါ်နိုင်သူမှာကျောင်းသားတို့ပဲဖြစ်ပါတယ်။ယနေ့အထိကျောင်းသားတို့ဟာဂန္ဓာအသီးသီးမှာဆက်လက်ပါဝင်တိုက်ပွဲဝင်နေဆဲဖြစ်ပါတယ်။လက်ရှိຫນွေဦးတော်လေးကာလမှာ7 July မှာကြာဆုံးခဲ့တဲ့ကျောင်းသားရဲပေါ်များခေတ်ဆက်ဆက်စစ်အာဏာရှင်ဆန့်ကျင်ရေးတိုက်ပွဲမှာအသက်ဘေးကင်းရတဲ့ကျောင်းသားရဲပေါ်များကိုရည်စုပ်ပြီး
Tamaga Yemini Josa Dango. Yangon took the Jonamia Tamagaga side to Geja Bare. Tatanguya Chosene 7 Julima Sabi Dignity. Pinimu Gije Kanzakea Jona Duye. And I'm a can show me be Satan at that Twitch Ruma lesson is a Pipare. Tojon, maybe I'll pull my pin and do 7 Julango Mayalia. At that big Jodi Jona Dugo a leave you a body.